အားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ကတော့ကျွန်တော်တို့เนาะဒီဝက်စတူပေါ့เนาะဝက်လက်စုပ်ပြုတ်လို့လည်းတချို့ကခေါ်ကြတယ်ဝက်လက်စတူလေးချက်ပြမှာဖြစ်ပါတယ်ဒါကတော့ပါဝင်ပစ္စည်းတွေပါเนาะပါဝင်ပစ္စည်းကတော့เนาะကျွန်တော်တို့ထုံးစံအတိုင်းပဲကျင်းတက်သွန်ပြူပေါ့เนาะဒီဘက်ကရှမ်းနန်နန်ရဲ့ဟိုဘက်ကကျွန်တော်တို့နည်းနည်းပွင့်ပေါ့เนาะနည်းနည်းပွင့်ကတော့ဒါဝက်သားနဲ့ကတော့လုံးဝအလိုက်ဆုံးတော့เนาะပြီးရင်ကျွန်တော်တို့ချက်မဲ့ဒီဝက်လက်လေးပေါ့โอเคကျွန်တော်တို့စချက်မယ်ပေါ့နော်ကျွန်တော်ကတော့ဒီဝတ်သားကိုချက်ရတာကြာမှာဖြစ်တဲ့အတွက်ကြာမှာဆိုလို့ပေါ့နော် pressure cooker နဲ့ချက်မယ်စီအနေငယ်ထည့်မယ်ပြတ်သွန်ပြူပါဝင်ပစ္စည်းတွေကိုကျွန်တော်စီတက်ပြီးမှနော်ဝတ်သားလုံးပါပေါ့ပြတ်သွန်ပြူချင်းပေါ့နော်ပြီးရင်ကျွန်တော်တို့ခဏခဏရှမ်းနန်နန်လို့ပြောပါတော့နော်တချို့ကပလာနန်နန်လို့ခေါ်ကြတယ်အဲ့ရဲ့ကျွန်တော်အရင်လေးတွေပေါ့နော်အရွက်တွေမဟုတ်ဘူးအရွက်တွေကတော့နောက်ပိုင်းမှာအုံမယ်အရင်လေးတွေကိုထည့်ပြီးတော့စီလေးနဲ့လှိမ့်မယ်ပေါ့နော်အနံလေးထွက်လာအောင်စီလှိမ့်မယ်โอเคပြီးရင်တော့ကျွန်တော်တို့ခဏနနက်ပွင့်ပေါ့နော်နနက်ပွင့်ကတော့ကျွန်တော်တို့ဟိုအနံအရင်မကြိုက်တဲ့သူကတော့နည်းနည်းပဲထည့်ပေါ့နော်ကိုယ့်ရဲ့ဝက်သားနဲ့ကိုချိန်ပြီးတော့နိုင်လောက်မဲ့အနေထားမှာကျွန်တော်ထည့်လို့ရအောင်နော်โอเคဒါကတော့ကျွန်တော်တကြားပေါ့နော်တကြားနဲ့ကျွန်တော်တို့ကဒီဝက်လက်တွေကိုအညိုရောင်ဖြစ်သွားအောင်လှိမ့်မယ်နော်အဲ့ဒါမှပို့ပြီးတော့အလှမယ်စားကောင်းမယ်ပေါ့နော်တကြားကကျွန်တော်ကတော့အညိုမရှိရတဲ့အဖြူကိုတုံးထားပါတယ်နော်တကြားကအညိုဆိုရင်ကောင်းပါတယ်ပြမကြီးတွေလည်းကောင်းတာဟုတ်မတန့်စင်နေရတဲ့ဟာတွေပေါ့โอเคအဲ့တော့ကျွန်တော်တို့ကဒါကိုအဲ့လိုနဲ့မီးပူလေးနဲ့အဲ့လိုတကြားတွေပြောတဲ့အထိပေါ့နော်ကျွန်တော်တို့လှော်ပေးမယ်ပြောကြော်ပေးမယ်ပြောပေါ့နော်စီနဲ့သူကဟိုဖြစ်သွားမယ်ပြီးရင်တကြားတွေပြောပြီးဆိုတော့ကျွန်တော်တို့ဝက်လက်တွေကိုထည့်ပြီးတော့အမှကျွန်တော်တို့စပြီးတော့လှော်လို့ရပြီနော်โอเคကျွန်တော်ရဲ့အင်ဂျင်နီးတွေကတော့เนาะကျွန်တော်တို့အိမ်မှာအလွယ်တကူလှုပ်ရှားလို့ရတဲ့ရေရိုးနီးတွေပဲဖြစ်ပါတယ်เนาะရိုးရိုးတန်တန်ပဲချက်မယ်အိမ်မှာရှိတဲ့ပစ္စည်းနဲ့လိုအပ်တဲ့ဟာတွေကျွန်တော်တို့ထည့်ရမယ်ဆိုရင်လည်းကျွန်တော်ကဒီကနေပြီးတော့ပြောပြမယ်ပေါ့เนาะဘယ်မှာဝယ်လို့ရလဲပါလဲဆိုတော့အခုချိန်ထိတော့ကျွန်တော်တို့ဘာခက်ခဲမုံနည်းနည်းပွင့်ဆိုတော့ကျွန်တော်သုံးနေကြတယ်เนาะပြင်တကြားရှိမယ်ဒါတွေအကုန်လုံးကကျွန်တော်တို့ဝယ်လို့ရတယ်အဲ့တော့ကျွန်တော်မှွေတဲ့နေရာကိုနည်းနည်းလေးကြော်လိုက်မယ်เนาะမြန်မြန်လေးလော်မယ်ပြင်မှာအယောင်လေးပါပြည့်ဝတ်သားအယောင်လေးပြောင်းသွားပြီအယောင်လာပြီเนาะโอเคကျွန်တော်ကတော့ဒီအဲ့လော်တဲ့အချိန်ပဲပြောပါတော့เนาะဒီလော်တဲ့အချိန်မှာဒီစိတ်ရှိရေးလေးထားပြီးတော့လော်ပေးတယ်เนาะဒီမှာဒါဆိုကြော်ထားတာတကယ်မကြော်ဘူးဆိုတော့ကြာတာเนาะလုံးဝကိုအောက်ကိုကက်လုံးဝကိုဒီဝက်သားတွေကညိုလာပြီဆိုရင်ပေါ့เนาะအဲ့ကြမှာကျွန်တော်ကရေလေးစထည့်မယ်โอเคရေထည့်ရဆိုတော့လေဒီမှာကျွန်တော်အနှဲငယ်ပဲထည့်မယ်နေငယ်ထည့်ပြီးတော့ထပ်ပြီးတော့အနမ်းနေပါလေးပျောက်အောင်ပေါ့နော်ပို့ပြီးတော့ကောင်းအောင်အရသာစိမ့်အောင်ကျွန်တော်ဒီရေလေးနဲ့ခန်းတဲ့အထိကျွန်တော်ထပ်ပြီးလုံးပါနော်โอเคဒါကတော့ကျွန်တော်၅မျိုးဆက်မဆလာပေါ့နော်ကျွန်တော်ရှက်ကောပါကောလည်းထည့်လို့ရတယ်တရုတ်မဆလာလို့လည်းတချို့ခေါ်တယ်၅မျိုးဆက်မဆလာလေးပေါ့နော်ဒါဆိုင်မှာအဲ့လိုပြောဝယ်လို့ရတယ်ဒါအခုကတော့ကျွန်တော်မိုးနက်သားပေါ့နော်မိုးနက်သားအကင်တွေပါရေးအတွက်ပဲကောင်းတာပါတကယ်ဆိုဒီမှာအတွက်မကောင်းဘူးကျွန်တော်ကဒီရှက်ကောပါကောနော်၅မျိုးဆက်လေးဝယ်မထားလို့ဒါလေးပဲအစားသုံးလိုက်တာဖြစ်ပါတယ်โอเคကျွန်တော်တို့အားထည့်ပြီးရင်ရေထည့်မယ်ပေါ့โอเคဒီမှာကတော့ကျွန်တော်တို့ရေကဒီမှာကျွန်တော်စပြီးတော့လိုသလောက်စထည့်ပြီးပေါ့နော်โอเคဒါကတော့ကျွန်တော်တို့ဒီကြာညို့ပေါ့နော်ပဲငံပြာကြီးအနောက်လို့လည်းခေါ်တယ်အင်္ဂလိပ်လို့ဆိုတော့အဲ့ dead ပိုင်းစော်လို့လည်းခေါ်တယ်တစ်ပိုင်းစော်ပေါ့နော်အမျိုးမျိုးခေါ်ကြပါတယ်အဲ့ဒါလေးနည်းထည့်မယ်အဲ့ဒါကဒစိမ့်ပေါ်မူတည်ပြီးတော့လေအရသာအနှံ့ပြောင်းတယ်ကျွန်တော်ကတော့ဒီဈေးသက်သက်သာနဲ့ကြာညို့ကိုပဲသုံးလိုက်တယ်နော်ပြီးရင်ဒါကတော့ဘတ်စုံသုံးပဲငံပြာကြီးပါနော်အိမ်တအိမ်မှာကြာညို့ပဲငံပြာကြီးအကြီးအနောက်ပေါ့နော်အနောက်ကတော့ကြာညို့ပေါ့အကြီးကတော့ပဲငံပြာကြီးလို့ခေါ်ကြတယ်အဲ့ဒါလေးတော်တင်းယုံထည့်မယ်ပေါ့နော်ကိုရဲ့ဒီဟင်းရဲ့အရွယ်အစားနဲ့အရေးပေါ်မူတည်ပြီးတော့ကျွန်တော်တို့ထည့်မယ်ပေါ့နော်โอเคဒါကတော့ကျွန်တော်တို့ QC ပါနည်းနည်းပါဒါ optional ပါမထည့်လည်းရပါတယ်ကျွန်တော်တို့အရသာလေးပို့ပြည့်စုံတော့အောင်ထည့်ပါတယ်
ခေစားနည်းနည်းထည့်မယ်ဒါတွေကကျွန်တော်ဘယ်လောက်ထည့်ပါကျွန်တော်ပြောစရာမလိုဘူးစားတစ်စုံထည့်ပါဒီအချုံမုံတစ်စုံထည့်ပါခဏအချုံမုံထည့်တာနော်တစ်စုံထည့်ပါအဲ့ဒါတွေကကိုချက်တဲ့ဟင်းပေါ်မူတည်ပြီးတော့ဒါအများကြီးပြောင်းလဲနိုင်တယ်ကိုကအပေါ်စားလားအငံစားလားအားကြောင့်ကျွန်တော်ကတော့ဒါကတော့ကိုယ့်ရဲ့စိတ်ထဲမှာရှိသလောက်ကိုယ့်ကိုချိန်ပြီးထည့်ပါနော်โอเคကျွန်တော်ရေနေနဲ့ထည့်တယ်ဘာလို့လဲဆိုတော့ဒါကပြီးရင်ကျွန်တော်အုပ်ပြီးတော့တဲတော့မှာဖြစ်တဲ့အတွက်နော်โอเคကျွန်တော် pressure cooker ဖြစ်တဲ့အတွက်ကျွန်တော် pressure cooker ကိုအပေါင်းအုပ်တယ်အပေါင်းဝေတုံးတင်တယ်ဒီ pressure cooker လေးကောင်းပါတယ်ကျွန်တော်ဝယ်တော့2000ခွဲလောက်ပဲရှိရနော်အခုတော့ဈေးတွေတက်နေလောက်ပြီโอเคအဲ့ဒါကတော့ကျွန်တော်မိနစ်30လို့ကျွန်တော်ပြောထားတယ်တကယ်တော့ဒါကိုထည့်လိုက်တဲ့ရေပမာဏနဲ့ကိုယ့်ရဲ့ pressure cooker ရဲ့အခြေအနေနဲ့ပေါ့နော်ကိုယ့်ရဲ့ဝတ်သားနူးနိုင်တဲ့အခြေအနေကိုဒါကိုယ့်ကိုချိန်ပါโอเคအဲ့တော့ပြီးတော့မှဖြစ်တဲ့အတွက်ကျွန်တော်ကျန်းနန်နန်လေးအုပ်တယ်ဒါတရုတ်နန်နန်လေးပါနော်ကျန်းနန်နန်အုပ်တယ်တရုတ်နန်နန်အုပ်တယ်ပြီးရင်ဒါဆိုရပြီနော်တချို့ကကစွန်းရက်တွေထည့်ကစွန်းရက်တို့ဟိုရေမုံချင်းတို့ထည့်တယ်ကျွန်တော်ဒီမှာချိုအောင်လို့နော်ပြုတ်ချူလို့လဲလှုပ်ထားဖြစ်တဲ့အတွက်ဒီမှာကျွန်တော်ခါကျဥတို့ပန်းပွင့်ပေါ့နော်ဒါလေးတွေရှိရလေးတွေကျွန်တော်ထည့်ပြီးတော့ရေတောက်စားဆန်းစားလေးပေါ့နော်စားမှာဖြစ်ပါတယ်ကျွန်တော်ပြောပြီးပဲနော်ဒါကတော့ပုံမှန်ကတော့ဒီဝက်စတူးကိုဒီခါကျဥတို့ဘာလို့နဲ့လှုပ်တာနဲတယ်ကစွန်းရက်တို့ရေမုံချင်းတို့နဲ့လှုပ်တာများပါတယ်နော်ဒါကတော့ option တွေပါโอเคချက်ပြုတ်ပြီးဆိုတော့အစားတဲ့ကန်တာပေါ့နော်ပုံမှန်တိုင်းမှာငရုတ်သီးလေးပါမယ်ကျွန်တော်ကတော့โอเคအဲ့တော့ကျွန်တော်ရဲ့ channel လေးကဒီလိုပေါ့နော်ဒီလိုအခုမှစချက်တဲ့သူတွေပေါ့နော်ယောက်ျားလေးတွေပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့အခုမှစချက်မဲ့သူတွေအတွက်အဆင်ပြေအောင်လို့ပေါ့ကျွန်တော်ရဲ့ channel လေးတွေကိုတင်ပေးနေတဲ့ channel လေးဖြစ်ပါတယ်နောက်ကြရင်ဒီထက်ဟိုစမ်းပြတဲ့ဟင်း channel တွေကိုလည်းတင်ပေးဖို့ရှိတယ်ကျွန်တော်အဲပစွန်စိတ်ကြော်လေးနဲ့ပေါ့နော်ငရုတ်သီးလေးနဲ့ဒီနေ့တော့ဆွဲပါပြီโอเคဒါယူတော့အကြာကြီးပြမနေတော့ဘူးသေရည်တွေကြာနေမှာဆိုလို့နော်โอเคအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်အဆုံးထိကြည့်ပြီးလို့လဲအကုန်လုံးကိုကျေးဇူးတင်တယ်